ဒီနေ့မှာတော့၂019ခုနှစ်ကထွက်ရှိလာပြီ Slam dot Miliana လို့မိရတယ်။စင်ဟဲသားလေးတို့ရဲ့ဘောအားတွဲစွန့်စားမှုတွေနဲ့ရင်းနှင်းစရာလွမ်းမောဖွယ်ရာအချစ်ဆက်ကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ Recap Channel ကိုကြီးစုအားပေးကြရတဲ့ပေးတာအားလုံးမင်္ဂလာပါ။ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မဲ့ဖြစ်ပါတယ်။ဇာတ်လမ်းလေးမစတင်ခင်မှာတော့ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။ လီရင်ကွင်းတစ်ခုတည်းကလီရင်ပြေးလန်းပေါမှာကလီးငယ်တိုက်တိုက်ဟာခရစ်ကတ်ကစားနည်းကိုကစားနေခဲ့ကြပြီးကလီးငယ်လေးတစ်ယောက်ကဘောလုံးကိုအားကုန်လှဲရိုက်လိုက်ပြီးဂျမားဖမ်းလိုက်လို့អော်လိုက်တဲ့အခါချက်စရာကလီးလေးဂျမားကဘောလုံးကိုဖမ်းဖို့ပြင်ဆင်နေစမှာပဲလီရင်တစင်းဟာကျေလောင်နေအင်ဂျင်တန်တဲ့အတူသူ့နဲ့နီးကပ်စွာပြန်တန်းသွားခဲ့တာကြောင့်ဂျမားလေးဟာလန့်ပြီးလဲကျသွားခဲ့တာကြောင့်ဘောလုံးကိုလည်းမဖမ်းမိခဲ့ပါဘူးဒီလောက်လွယ်တာလေးကိုတောင်မင်းကမဖမ်းနိုင်ဘူးလားကွာလို့ အကိုဖြစ်သူစလင်းကပြောဆိုနေစမှာပဲရဲတွေကဆိုင်ကဲကိုစီနဲ့ရောက်ရှိလာကြပြီဒါကန့်တတ်နေမီကအဲ့ဒီကလေးတွေကိုဖမ်းကြလို့ပြောဆိုလိုက်တဲ့အချိန်မှာတော့ကလေးတအုပ်ကြီးဟာလီယင်ဝင်းအပြင်ဘက်ကပြန့်ချစင်ရဲသားရက်ွက်တွေကိုထွက်ပြေးခဲ့ကြပါတော့တယ်ရဲတွေကလိုက်ပေမဲ့သူတို့ရဲ့လမ်းကျွမ်းကျင်မှုနဲ့ကလေးပီသားမှုတွေကိုလိုက်မမီခဲ့ပါဘူးဒီကလေးတွေတဲကစလင်းနဲ့ကျမားတို့ညီကအကြောတင်းလေးတွေဖြစ်ပြီးရဲတွေကိုလှောင်ပြောင်ပြီးပြေးหนีခဲ့တာလည်းဖြစ်ပါတယ် နောက်ဆုံးတော့အမေဖြစ်သူကပဲရဲတွေကိုတောင်းပန်ပြီးတားနှောင်ကိုစာတင်ချောင်းကိုပို့ပေးခဲ့ပါရတယ်တိုက်တိုက်ဆိုင်ဆိုင်အဲ့ဒီမှာဆရာတင်နေတဲ့သင်္ကန်းဆာကတနက်ကင်စစ်သား3ယောက်ချောင်းပဲဖြစ်ပြီးတနက်ကင်စစ်သား2ယောက်ကអော်လိုက်တယ်လိုက်ဆူအန်တို့စ်လို့ဆရာကတိုင်ပေးလိုက်တဲ့အခါကလေးတွေကအန်တို့စ်လို့လိုက်ဆူကြပါဗါတယ်ဆရာကဆလင်းရဲ့ဂျမားကိုတွေးလိုက်တဲ့အခါဒီမှာဒိုးရဲ့တနက်ကင်စစ်သားကြီးတွေရောက်လာပါပြီလို့ပြောရင်စာအုပ်ကိုပြတ်ပေးလိုက်ရင်သူတို့ကိုစာတင်ပေးခဲ့ပါတော့တယ်ဂျမားတို့ရဲ့စင်းရဲသားရက်ွက်လေးမှာ အများသောအင်သားကိုမျှဝေသုံးဆွဲကြပါပြီ။တယောက်ကအင်သားဝင်နေပါကတယောက်ကရေပုံးဆွဲပြီးအပြင်ကစောင့်နေကြရပါလေ။အင်သားကိုအမြင့်မှာဆောက်ထားပြီးအောက်မှာကမြေပြင်နဲ့အညစ်ကြေးတွေကိုလည်းအထင်းသားမြင်နေရပါလေ။ဒီရန်ဂျမားအင်သားတက်နေတုန်းသူတို့ရွာကိုအမီတာပါဂျန်ကရုတ်ရှင်လာရိုက်ခဲ့တာကြောင့်အနီနာကလူတွေအားရိုက်ကွင်းကိုအပြေးအလွှားတောချီနေကြပါလေ။ဂျမားဟာအမီတာပါဂျန်ရဲ့အမာခံပြည်သက်သူဖြစ်ပြီးအမီတာပါဂျန်ပုံလေးကိုအမြဲသိမ်းထားတဲ့သူလည်းဖြစ်ပါရ။ဆလင်းကအင်သားတက်တာကြတဲ့ဂျမားကို ပြန်ကနေတကားပိတ်ထားပြီးရိုက်ကွင်းကိုတော့ကအမီတာပါချန်းကိုကြီးနေခဲ့စမှာပဲ جماعه ကအိနာတကားကိုစူးစားဖွင့်နေခဲ့ပြီးမရတာကြောင့်နောက်ဆုံး جماعه ဟာအိနာအောက်ကိုခုံချလိုက်ပါတော့တယ်သူ့ရဲ့တခုလုံးနဲ့မဆင်တွေနဲ့ပေးချန်သွားခဲ့ပြီးမယ် جماعه ဟာအမီတာပါချန်းရဲ့တပုံလေးကိုက ਾਇ ရင်ရိုက်ကွင်းကိုရောက်လာခဲ့ကပေးချန်နေတယ်သူ့ကိုယ်လုံးလေးနဲ့ဝင့်တိုးခဲ့တာကြောင့်လူတွေကသူ့ကိုရှောင်းပေးလိုက်ကြတဲ့အခါ جماعه ကအမီတာပါချန်းရဲ့တပုံမှာအော်တိုဆိုင်ထိုးပစ်ဖို့တောင်းဆိုခဲ့တာကိုမင်းသားကြီးကလည်းထိုးပေးခဲ့ပါလေ စလင်းဟာညီဖြစ်သူရဲ့အဖြစ်ကိုကြည်နေရင်အကျန်တစ်ခုရသွားခဲ့ပြီနောက်တစ်ရံမှာတော့အမီတာပါချန်ရဲ့လက်မှတ်ပါတဲ့ဓားပုံကို جماعه မသိအောင်ခိုးယူပြီးရောင်းစားခဲ့ပါတော့တယ်ဒီကိစ္စကြောင့်ညီကိုနှူးရန်ဖြစ်ခဲ့ကြပါတယ်တี้ยမှာတော့လူမျိုးကြီးဘာသာကြီးအထီးကြီးုံတို့ခုဖြစ်ပြီးစလင်းနဲ့ جماعه ရဲ့အမီဟာအဆိုပါအထီးကြီးုံအတွင်းမှာပဲဆုံပွားသွားခဲ့တာကြောင့်သူတို့ညီကိုနှဟာအဆိုပါနေရာကနေအသက်လူပြီးထွက်ပြေးခဲ့ကြရပါတယ်သူတို့လိုခလေးတွေအများကြီးထွက်ပြေးနေကြပြီတချို့ကတော့ကြောက်လန့်ပြီးရပ်နေကြပါတယ် ရပါလို့ပြင်ဆင်ထားတဲ့ခလီးငယ်တယောက်ဟာလေးနေအများကိုကင်ပြီးသရူတွေကိုယက်ချီနေကြတာကို جماعه ကပြင်တွေ့နေကြရပါတယ်။တချို့ခလီးတွေကလည်းအော်ဟစ်နေကြကြပါတယ်။သရူရက်ွက်မှာမော့စလင်တွေတော်တော်များများဟာလဲအသက်ခံနေကြရပါတယ်။စလင်နဲ့ جماعه တို့ပြေးလွားနေတဲ့နောက်ကိုကောင်မလေးတယောက်ကလည်းထတ်ချက်မကွာပြေးလိုက်လာခဲ့ပြီ။နောက်ပိုင်းသူမနာမည်ဟာလက်တီကာဆိုတာကိုသူတို့သိကြရပါတယ်။ဒီလို ਨੇ မိဘမယ်တွေဖြတ်သွားကြတဲ့စလင် جماعه နေလက်တီကာတို့တုံးဟာ လမ်းပေါ်မှာပဲအင်ရမက်ဘွားနဲ့လေလွင့်နေကြကြပါလေသူတို့သုံးဟာအမိုက်ပုံတွေစီမှာလှဲ့လေနေထိုင်ကြရင်ဘွားကိုဆက်ခေကြပါပါလေဒီရက်မှာတော့သူတို့စီကိုကားတစ်စီးနဲ့လုချို့ရောက်ရှိလာပြီးသူတို့လိုလမ်းမင်းမှာလေလွင့်နေတဲ့ကလေးတွေကိုနေရာတစ်ခုကိုခေါ်ဆောင်သွားခဲ့ပါလေသူက جماعه တို့လိုကလေးငယ်များစွာကိုကျွေးမွေးဆောင်ရှောက်ထားတာကိုမြင်တွေ့လိုက်ရတဲ့အခါစလင်းကသူငါတို့ကိုဂယူဆိုင်နေတဲ့ပုံကြီးရတာလူကောင်းပဲဖြစ်ရမယ်သူတော်စင်ကြီးနေမှာပဲလို့သူတို့ချင်းချင်းပြောဆိုနေကြကြပါလေ သူတို့တွေကခေါင်းဆောင်ဖြစ်သူမှာမဟအမြဲတမ်းပြုံးနေတယ်ဗျ။သူဟာကလိငယ်ရီတွေကအထူးသဖြင့်ရောက်ကြလေးများသူနှစ်သက်တဲ့တဲ့ချင်းကိုသီဆိုခိုင်းနေရှိပြီးကျွမ်းကျင်စွာသီဆိုနိုင်သူကိုတော့သူကချီးကျူးနေပါတော့တယ်။တညမှာဂျမားတို့နဲ့အတူအာဗင်ဆိုတဲ့ကလိငယ်ကိုသီချင်းဆိုပြခိုင်းတဲ့အခါအာဗင်ကကျွမ်းကျင်စွာဆိုပြလိုက်လို့ခေါင်းဆောင်ဖြစ်သူမှာမဟအာဗင်ကိုတဘောအချကြီးချားနေခဲ့ပါလေ။စလင်းလဲရောက်လာတဲ့အခါခံစားချက်မပါတဲ့စလင်းရဲ့အတန်ပြဲကြီးကိုလာတီကာကလှောင်ပြည်မိတာကြောင် စလင်းကသူ့ကိုရှိရမလားလို့လာတီကာကိုရန်လုပ်တာကြောင့်မာမန်ရဲ့တဲ့ပဲပိုနိုဆိုတဲ့လူတန်းကြီးကစလင်းကိုရိုက်ပုတ်တယ်ခါစလင်းကမကြောက်ပဲသူ့ကိုထ í ရမလားဆိုပြီးပြန်ရန်လုပ်တာကြောင့်မာမန်ဟာစလင်းရဲ့သက်တိကိုချိုက်သွားခဲ့ပြီးပိုနိုမင်းတော့မင်းရဲ့တိုက်ခွေးတွေးပြီးထင်တယ်လို့ပြောဆိုခဲ့ပါတယ်တကယ်တော့မာမန်ဟာလမ်းမီးကလေလွင့်နေတဲ့ကလေးတွေကိုခေါ်ယူစုဆောင်ကြွေမှွေးထားပြီးတော့သူဟာရောက်ချလိမင်းကလေးလိုက်လမ်းတွေပေါ်မှာပတ်ဆန်တောင်းခိုင်းပြီးနောက်ကွယ်ကကြိုးကင်နေသူလူဆိုးတယောက်လည်းဖြစ်ပါတယ် စလင်းဟာလေပွန်းနို့စ်ရဲ့တပဲ့ဗမာဖြစ်လာခဲ့ပြီးတတူရွယ်တူကလေးတွေကိုတောင်းစားရမဲ့နေရာတွေကိုပြန်လဲခိုင်းစေရတဲ့တစိမ့်ကန်ကလေးလူမိုက်ဖြစ်လို့နေပါပြီ။တညမှာတော့မာမန်ကစလင်းနဲ့အာဗင်ကိုခေါ်ယူလိုက်ပြီးတချင်းဆိုကောင်းသူအာဗင်အားပွန်းနို့စ်ကမိစင်းနဲ့နှက်ခေါင်းကိုအုပ်လိုက်ပြီးအာဗင်ကိုမျောထားတဲ့အခါမှာတော့မာမန်ကအာဗင်ရဲ့မျက်လုံးတွေကိုဖောက်ထုတ်ဖို့တပဲ့ဖြစ်သူတယောက်ကိုခိုင်းစေနေခဲ့ပါရယ်။ဒါကိုတွေ့လိုက်ရတဲ့စလင်းဟာအကြီးကျယ်တုန်လှုပ်သွားခဲ့ရပြီးမာမန်ရဲ့နောက်ကွယ်ကမြေတဖုံးကိုလည်းသူနာလဲသွားခဲ့ရပါတယ်။ မာမန်ဟာအာဝင်ကိုမျက်မျက်ရင်ဖြစ်နေလူတွေတနာလာအောင်တချင်းဆိုပြီးပတ်စံတောင်းခိုင်းတော့မှလဲဖြစ်ပါတယ်။ဒါကြောင့်သူတို့ဒီကလေးငယ်တွေကိုထားတဲ့စကန်ကိုရောက်စင်ကတချို့ကလေးငယ်တွေကခြေပြက်လက်ပြက်မျက်ကန်းပါလို့ဖြစ်နေရတယ်ဆိုတာကိုလည်းစလင်းကသဘောပေါက်သွားခဲ့ပြီးဖြစ်ပါတယ်။နောက်တစ်ညမှာတော့မာမန်ကသူ့ကိုစလင်းမင်းကြီးဂျမားကိုသွားခေါ်လာခဲလို့ပြောတဲ့အခါစလင်းကတွေးဝင်နေခဲ့လို့မာမန်ကမင်းအခုဆုံးဖြတ်ရရမယ့်အချိန်ပဲ။မင်းစင်ရတဲ့အရာပဲဖြစ်ချင်လား။ရောက်ကြားတရာဖြစ်ချင်လား။တကယ်သနတ်သမားတရာလို့ဗော။ မီးရကံချမကမင်းရဲ့လက်ထဲမှာပဲရှိတယ်စလင်းမင်းလည်းတစ်ချိန်ငားလိုဖြစ်လာနိုင်တယ်လေဒါမှမဟုတ်ရင်တော့မင်းနားရတယ်ຫມုပ်တာလို့ပြောလိုက်တဲ့အခါစလင်းကခေါင်းညိတ်ခဲ့ပါတော့တယ်ဂျမားလေးကလာတီကငါသချင်းဆို라고မာမန်ໃຊဖို့လို့ရတယ်ဒီလိုဆိုရင်တော့တော့ပြီအဲ့ကျရင်နေရဲ့ငါရဲ့စလင်းရဲ့ငါတို့ဟာပါလန်ကအိမ်ကြီးကြီးမှာနေကြမယ်ငါတို့ကိုစောင်းမယ်တနက်ခိုင်စတား၃ရောင်နဲ့ပေါလို့သူမကိုပြောပြနေခဲ့ပါတယ် အဲ့ချိန်မှာပဲစလင်းကညီဖြစ်သူဂျမားကိုလာခေါ်တဲ့အခါဂျမားကတော့ဘာမှမသိသေးပဲပျော်ရွှင်နေခဲ့ပါတယ်။စလင်းကလမ်းမှာဂျမားအားအာတိုးစီပေါ်တိုးစီလို့ငါပြောတဲ့အခါကျရင်လို့သူ့ညီကိုတိုးတိုးလေးကပ်ပြီးကိစ္စတစ်ခုကိုပြောပြထားလိုက်ပါတယ်။မာမန်ကဂျမားအားသူ့စိတ်ကြိုက်တဲ့ချင်းကိုစူခိုင်းလိုက်တဲ့အခါဂျမားကပိုင်းတိုင်းစွာသီဆိုပြနေတော့မှပွန်ဒို့စ်ကစလင်းကိုမျက်ရည်မျက်ချင်နဲ့အစ်စစ်လင်းကိုယူခိုင်းနေတာကြောင့်စလင်းကပလင်းကိုယူလိုက်ပြီးရုတ်တရက်ပွန်ဒို့စ်မျက်နာကိုအစ်စစ်ပြင်းလှန်ပတ်က ကျမားကိုပြေးတော့လို့အတန့်ပြူလိုက်ပြီ။သူတို့ဟာမာမန်လက်ကနေလွတ်အောင်ထွက်ပြေးခဲ့ကြပါဗယ်။စလင်းကျမားနဲ့လာတီကာတို့ဟာယထားဘူရာတခုကိုရောက်တဲ့အခါထွက်ခွာစားပြူနေတယ်။ယထားတဆင်းကိုအမိပြေးလိုက်နေစမှာမာမန်လူတွေကလည်းထတ်ချက်မကွာလိုက်လံဖမ်းဆီးဖို့ဂျိုးစားခဲ့ကြပါဗယ်။နောက်ဆုံးမှာတော့စလင်းနဲ့ကျမားကလွတ်မြောက်သွားခဲ့ရပြီ။လာတီကာကတော့မာမန်တို့ရဲ့ပြန်လည်ဖမ်းဆီးခြင်းကိုခံလိုက်ရပါတော့တယ်။စလင်းနဲ့ကျမားတို့ညီကိုလည်းရောက်ဟာယထားပေါ်မှာပဲကျုံညာချပန်းလုဆားနေခဲ့ကြပါတော့တယ်။ ဒီလိုနဲ့သ ुरो ညီကိုတို့ကအနေငယ်အရွယ်ရောက်လာတဲ့အခါမှာသူတို့ဟာတက်ချ်မဟာကိုယောက်လာကြပြီလာရောက်လဲပတ်တယ်နိုင်ငံခြားသားများကိုပေါက်ကရ140ရှင်းပြပြီးပတ်စံယူလိုက်တက်ချ်မဟာကိုလာတယ်အဲ့တဲ့တွေရဲ့ကောင်းပေးဆိုတဲ့ဖက်နှက်တွေကိုခိုးလိုက်ပြန်ရောက်စားလိုက်နဲ့ဘဝကိုလဲတလို့နဲ့ဖြတ်တန်းနေကြပါရတယ်တက်ချ်မဟာမှာသူတို့ဟာဒေါ်လာအနေငယ်စုမိဆောင်မိခဲ့ပါရတယ်ဒီလိုနဲ့သ ुरो ညီကိုဟာမွန်မိုင်းမြို့ကြီးကိုရောက်ရှိလာခဲ့ကြပါတော့တယ်မွန်မိုင်းကိုရောက်ရှိလာနဲ့ဂျမားဟာလက်တီကာရဲ့တရင်ကိုယာဒလောက်စုံစမ်းခဲ့ပါတော့တယ် တနေ့မှာတော့ဂျမားကလက်တီကာကိုရှာဖို့ချောင်းပတိကိုသွားမယ်လိုက်မလားလို့စလင်းကိုမေးခဲ့ပေးမယ်စလင်းကငါတို့မှပတ်စံရောတငယ်ချင်းတွေရောရှိနေပြီပဲချီးတွင်းထဲကိုပြန်သွားမလားလို့မေးခဲ့ပြီးမလိုက်ဘူးလို့ပြောခဲ့ပါတယ်ဂျမားဟာချောင်းပတိကိုတကူတည်းထွက်လာခဲ့ခြင်းပါပဲမြေအောင်လူသွားစင်းကြံတစ်ခုမှာတချင်းဆိုပြီးတောင်းစားနေတဲ့အာဝင်ကိုအမှန့်ပထင်တွေးရှိသွားခဲ့တဲ့အခါသူက "तू မှာပါတဲ့ဒေါ်လာ၁၀၀တရက်တရွက်ကိုအာဝင်ကိုပေးလိုက်တော့"အာဝင်ကနန်းကြည့်လိုက်ပြီးဒေါ်လာပါလား ဘလောက်တန်လဲလို့မေးတဲ့အခါဂျမားကတရားရန်ကွလို့ပြောလိုက်ပါတယ်။အာဗင်ကမယုံကြည်နိုင်ဖြစ်နေပြီးကျွန်တော်ကိုလာမနောက်ပါနဲ့ဒါနဲ့ပတ်စံပေါ်မှာဘသူပုံပါလဲလို့ပြောတဲ့အခါဂျမားကအဖိုးကြီးတယောက်ပဲသူ့ကောင်းဘော်ကစပင်းရှီကြီးကဘေးတစ်ဖက်ကိုဝဲချနေတာកောင်းမာလေးလို့ပဲလို့ပြောတဲ့အခါအာဗင်ကဘန်ဂျမင်ဖရန်ကလင်းပဲလို့ပြောတာသူ့မျက်နှာကိုဆန်လိုက်ပြီးမင်းကအခုတော့လူကြီးဖြစ်နေပြီပေါ့ဂျမားလို့ပြောဆိုလိုက်တဲ့အခါမှာတော့ဂျမားကအာဗင်ရဲ့မှတ်နိုင်စွမ်းကိုသဘောချသွားခဲ့ပါလေ။အာဗင်က မင်းကမာမန်နဲ့အကျွေးရှိနေတယ်နော်ဝီဝင်းလေး तू ကမင်းတို့ကိုဘရောမမိတ်မမဟုတ်ဘူးအဲ့နောက်ဂျမားဟာအာဗင်စီကလက်တီကာအချောင်းကိုစုံစမ်းခဲ့ရမှာတော့သူမကချယ်ရီလိုအမီပြောင်းပြီးပီလာလန်းမှာရှိတယ်လို့ပြောပြခဲ့ပါတယ်ဒီလိုနဲ့ဆလင်းနဲ့ဂျမားဟာပီလာလန်းကိုလာရောက်ခဲ့ကြပြီးချယ်ရီကလက်တီကာရှိနိုင်တဲ့နေရာကိုစုံစမ်းပြီးလိုက်ရှာခဲ့ရမှာတော့ နောက်ဆုံးလတ္တီကာရှီယာနေရကိုဆက်ဆိုင်မြိုင်မြိုင်ရောက်လာခဲ့ပြီမြဲလတ္တီကာကိုစလင်းတို့ညီကိုလာရှာတယ်ဆိုတဲ့တရင်ဟာလဲမာမန်စီကိုရောက်ရှိလာခဲ့လို့မာမန်ကလဲအဆိုပါနေရကိုရောက်ရှိလာခဲ့ပါတယ်မာမန်ကမင်းကဒီနေရကိုဒီအတိုင်းဝင်လာပြီငါရဲ့ပတ်စံထုတ်လေးကိုယူသွားလို့ရမယ်လို့ထင်နေတာလာဟောဒီအပြူဇင်လေးကဘလောက်တန်လဲဆိုတာမင်းတို့သိလားလို့ပြောကာလတ္တီကာကိုပြန်လဲခေါ်ယူလိုက်ပြီစလင်းတို့ကိုဖမ်းမဲ့အလုပ်မှာပဲစလင်းဟာခါကြက ၆လုံးပြူတနက်တက်လတ်ကိုဆွဲထုတ်လိုက်ပြီးမာမန်တို့အဖွဲ့ကိုအချိန်ကဒူးထောက်ခိုင်းလိုက်ပြီးခေါင်းဆောင်ဖြစ်သူမာမန်ကိုတတ်ကပစံတွေနဲ့လက်တီးကားကိုပါခေါ်ပြီးထွက်ပြေးလာခဲ့ကြပါတော့တယ်။ညနေမှာတော့စလင်းဟာမြို့ပေါ်ကနာမည်ကြီးလူမိုက်ခေါင်းဆောင်ဒူးဖြစ်သူဂျာဗစ်ကိုတွားရောက်ရှာဖွေရင်သူရှိနိုင်မယ့်နေရာတွေကိုတွားရောက်ရှာဖွေခဲ့ပြီးသူကမာမန်ကိုတတ်ခဲ့တာဖြစ်ကြောင်းပြောပြပြီးဂျာဗစ်တို့နဲ့ပူပောင်းမှုလှုပ်ဆောင်ခဲ့တဲ့အခါဂျာဗစ်ကလည်းငားယံသူရဲ့ဂျန်သူကငားမိတ်ဆွေပဲလို့ပြောပြီးစလင်းဟာဂျာဗစ်ရဲ့အားထရရတဲ့လူယုံလူမိုက်သူဖြစ်လာခဲ့ပါတော့တယ်။ အဲဒီနောက်ဆလင်းဟာဂျမားနဲ့လက်တီကာတို့ရှိရာကိုပြန်လေရောက်ရှိလာခဲ့ပြီ။သူနဲ့လက်တီကာတို့ကိုထားခဲ့ကဂျမားကိုထွက်သွားဖို့ပြောခဲ့တာကြောင့်ဆလင်းနဲ့ဂျမားတို့ညီကိုတယောက်ကိုတယောက်တိုက်ခိုက်ခဲ့ကြပြီးနောက်ဆုံးဆလင်းကဂျမားကိုမောင်းထုတ်ခဲ့ပါတော့တယ်။အဲဒီနောက်ပိုင်းသူတို့ညီကိုနှစ်ယောက်ဟာအဆက်အသွယ်ပြတ်သွားခဲ့ကြပြီးဂျမားဟာလှဖေးရေဖြော်ပြီးလိုက်ပို့ရတဲ့အလုပ်တစ်ခုကိုလုပ်ကိုင်ခဲ့ကသူဟာစက်တော်ရေးကုမ္ပဏီကြီးများရဲ့ရုံးခန်းများအထိလှဖေးပို့ပေးခဲ့ရပါတယ်။တကယ်မှာတော့သူဟာစက်တော်ရေးကုမ္ပဏီရုံးခန်းထဲကိုလှဖေးပို့ပေးခဲ့ရင် ဝနေရူကသူ့နေရာမှာခဏနေပြီးဖုံမေးမျက်နှာတွေခိတ္တဖြေဆူပွေးဖို့အကူညီတောင်းတာကြောင့်ဂျမားကကူညီပေးခဲ့ရင်သူဟာဆလင်းနဲ့အဆက်အသွယ်ရဖို့လမ်းကြုံတုံးလေးစူးစားကြည့်တဲ့အခါကံကောင်းထောက်မစွာနဲ့ပဲဆလင်းနဲ့ပြန်လည်အဆက်အသွယ်ရခဲ့ပါတော့တယ်။ဒါကြောင့်ဂျမားဟာဆလင်းနဲ့တွေ့ရောက်တွေ့ဆုံခဲ့ပါတယ်။ဂျမားဟာသူ့ကိုထားပြပြီးထွက်သွားခဲ့တဲ့ဆလင်းကိုအယန်းကို dò တာထွက်နေခဲ့ပါတယ်။ဆလင်းဟာဂျာဗစ်ထံမှာပဲလူမိုက်ဖြစ်ဆက်ရှိနေခဲ့ပြီးဒါမှလည်းသူဟာ မမန်ရဲ့တပည့်ရီယန်ကလွတ်နိုင်မလို့လဲဂျမားကိုပြောပြခဲ့ပါတယ်အဲဒီနောက်ဆလင်းကဂျာဗစ်ကိုသူ့လိပ်စာကပ္ပားကိုပေးခဲ့လိုက်ကသူနဲ့သူနေဖို့ကိုလဲပြောပြနေခဲ့ပါတယ်ဂျမားကလက်တီကာအကြောင်းမေးခဲ့ပြီမြဲဆလင်းကတော့"သူမထွန်သွားပြီလို့ဒါပြောခဲ့ပါတယ်"တည့်ရဆလင်းဟာအပြင်ကိုထွက်ခွာသွားတဲ့ကဂျမားကနောက်ကနေနောက်ယောင်ခံလိုက်ခဲ့ပါတယ်ဆလင်းရဲ့ကခြံကြဲကြီးတစ်ခုတွေကိုဝင်သွားခဲ့တဲ့အခါမှာတော့ဂျမားကခြံထဲကသူမကိုလှမ်းမြင်သွားခဲ့ပါတော့လဲလက်တီကာ"သူဘယ်တော့မှမေးမရခဲ့တဲ့လက်တီကာပါဗျ" ကျမအဆိုပါခြံကြီးတဲကိုမီးဖို့ကြအောင်အခုပုဂံစေးသမားတယောက်အနေနဲ့ဟန်ဆောင်ငါဝင်ရောက်ခဲ့ပြီးလက်တီကာကိုတွေးခွင့်ရဖို့စူးစမ်းခဲ့ပြီးတော့မှတကယ်လဲတွေးခွင့်ရခဲ့ပါလေ။ဒါပေမဲ့ဒီမှာလူမိုက်ကြီးဂျာဗစ်ရဲ့ထိ ंछ ုံမှုအောက်မှာရှိနေခဲ့တာပြေလို့လက်တီကာဟာကျမကိုချစ်လျက်နဲ့ပဲသူမနဲ့ဝဲဝဲနေဖို့တောင်းပန်နေခဲ့စင်ပါပဲ။ဂျာဗစ်ကပြန်ရောက်လာပြီးလက်တီကာမင်းကပုဂံစေးသမားခေါ်လိုက်စ포မှုခေါ်လိုက်တဲ့လူအပြစ်တင်နေခဲ့ပြီးအခုခရစ်ကတ်ဘောလာနေတယ် ပါလို့ဒီမေကွန်းဖြစ်ဖို့တန်းချွယ်ဖို့ဆိုတဲ့ channel ကိုကြည့်နေတာလေလုံမလို့လားအစားကလေးကငါကတန်းချွယ်တစ်ထိပ်ပဲလို့ပြောပြီးလက်တီကာကိုစူပူနေခဲ့ပါဗါးအဲဒီနောက်သူတို့ကို sandwich လောက်ခိုင်းပြီးသူက cricket ဘွဲကို ruby 9သိန်းလောက်ကထိုင်ကြည့်နေခဲ့ပါဗျာဂျမားရဲ့ញံပြင်းလို့တဲ့ sandwich တော့ဂျာဘက်ကသူ့ကိုမောင်းထုတ်ခဲ့ပါတော့တယ်ဂျမားကလာတီကာကိုချစ်ချောင်းဖြွန်ပြောခဲ့ပြီးနင်မလာမချင်း VT ရထားပူရမှာနေ့တိုင်း၅နာရီမှနင့်ကိုစောင့်နေမယ်လို့ပြောခဲ့ပါဗျာ လာတီကာကလည်းဂျမားပေါမရဆက်ခဲ့ပါဘူးဂျမားပြောတယ်ယထာပူရာလေးကိုသူမရောက်လာခဲ့ပေမဲ့ဂျာဗေးရဲ့တပည့်တွေနဲ့စလင်းတို့ကသူမကိုပြန်လဲဖန်ဆီးခေါ်ဆောင်သွားခဲ့ကြပါတယ်ဒီလိုနဲ့ဂျမားနဲ့လက်တီကာဟာနောက်တစ်ချိန်ဝေးကွာခဲ့ကြပြန်ပါတယ်နောက်ဆုံးမှာတော့ဂျမားဟာသူ့နဲ့လက်တီကာနှီးဆက်ဖို့အတွက်လက်တီကာအရန်ကြိုက်တဲ့ဘေးကုန်းဖြီဆိုတန်းကြွယ်ဖို့ဆိုတဲ့အစီအစဉ်ကိုဝင်ရောက်ရှင်းပြဖို့ဆုံးဖြတ်လိုက်ပါတယ်သူ့ရဲ့အဓိကယူရချက်ကပတ်စံရဖို့မဟုတ်ပဲလက်တီကာများဒီ season ကိုကြည့်ပြီး သူကိုတွေးတွားမလားဆိုတော့မျောလင်းချက်တစ်ခုដែរ ਨੇ ပဲဖြစ်ပါတယ်။မေခွန်ဖြည့်စုတန်းချွေဘူးအစည်းအဝေးရဲ့တင်ဆက်သူပရန်ကမင်္ဂလာညနေခင်းပါဒီနေ့အစည်းအဝေးကအားလုံးကိုကြိုဆိုလိုက်ပါတယ်။ကျွန်တော်တို့ရဲ့မိုဘိုင်းမျိုးတော်ကြီးကဂျမားမာလစ်ကိုကြိုဆိုပေးပါခင်ဗျာ။ကဲဂျမားမင်းရဲ့အကြောင်းလေးနဲ့ပျော်ရက်ကြီးကိုမိတ်ဆက်ပေးပါအောင်လို့ပရန်ကပြောလိုက်တဲ့ခါဂျမားကကျွန်တော်ကစက်တော်ရေးကုမ္ပဏီကြီးမှာလက်ဖေးရေဖျော်ပြီးပူပေးရတဲ့အလုပ်ကိုလုပ်ပါတယ်လို့ပြောတဲ့ခါပရန်ကလက်ဖေးဂျမားလေးပေါ့လို့ပြောပြီး ကဲကျွန်တော်တို့ရေမိကွန်းဖြီဆိုတန်းကျွယ်ဖို့ဆိုတော့အစီအစဉ်လေးကိုစတင်လိုက်အောင်ပြရလို့ဆိုလိုက်တဲ့အခါကြီးရှုနေတယ်ပိိတ်သက်ကြီးဟာအားပါရီယလက်ကုပ်တီပြီးအားပေးနေကြပါတော့တယ်ဘရန်ကကဲငါတို့ရူပီး1000တောင်နဲ့ပထမမိကွန်းကနေစလိုက်အောင်ဒီတော့မှတ်ထားဖို့ကမင်းမသုံးကအသက်ဆက်ခွင့်ရှိတယ်ပိိတ်သက်ကိုမေးမလား90 90အခွင့်ရည်လားငွေချင်းကိုဖုံးဆက်မေးမလားဆိုတာတွေပဲပထမဆုံးမိကွန်းကတော့1983ခုနှစ်ဇန်ဂျီယာဆိုတော့အယံပေါက်ခဲ့တဲ့ရုပ်ရှင်မှာစတာတယုတ်ဆောင်ကဘသူလဲလို့ ပရန်ကမိမြံခဲ့ပြီရွေးချယ်စရာလေးခုပေးတဲ့အနက်ကတစ်ခုကိုရွေးချယ်ရမှာဖြစ်ပေမဲ့အဖေဟာအမီဒါပါချမ်းပဲလို့ပြောပြီးဂျမားကချီးတွင်တဲ့ကနေအမီဒါပါချမ်းရဲ့လက်မှတ်ကိုယူခဲ့ဘူးတာကိုအမှတ်ရနေခဲ့ပါတယ်ဂျမားရဲ့အဖေဟာမှတ်ကန်ခဲ့တာကြောင့်ပထမအစဉ် Ruby Tran တန်ပိုင်ဆိုင်သွားခဲ့ပြီလည်းဖြစ်ပါတယ်ဒုတိယမိခွန်အနေနဲ့အိန္ဒိယရဲ့နိုင်ငံတော်တဆိုင်မှာချင်းသေးတုံး गांव ရဲ့ပုံပါတယ်အဲ့ဒီအောက်မှာဘာရေးထားတာလဲ A အမှန်တရားသာအောင်နိုင်ရည် B မူသားတီသာအောင်နိုင်ရည် C စင်သွေးတီတာအောင်နိုင်ယာကြီးဒီငွေခြေတီတာအောင်နိုင်ယာကြီးလို့ပြောပြီးမိတဲ့အခါ جماعه လီလီနဲ့နဲ့စဉ်းစားနေတော့အစီစဉ်တင်ဆက်သူဘရန်ကမင်းငွေချင်းတွေကိုဖုံးဆက်ချင်လားလို့မေးတဲ့အခါ جماعه ပိဋ္ဌတ်ကိုမေးချင်တယ်လို့ပြန်ဖြေခဲ့ပြီးပိဋ္ဌတ်ကြီးရဲ့အကူအညီနဲ့ جماعه ရူပီး၄000ကိုပိုင်ဆိုင်သွားခဲ့ပြန်ပါတယ်။ဒါ့ပေမဲ့သူ့ရဲ့အသက်ဆက်မဲ့အခွင့်အရေးတစ်ချိန်ကတော့ကုန်သွားခဲ့ပြီးဖြစ်ပါတယ်။တတိယမြောက်မိကုန်းကတော့ရူပီး၁၆000နဲ့မိကုန်းဖြစ်ပြီးဘာသာရေးအကြောင်းအရာတစ်ခုလေးဖြစ်ပါတယ်။ ယာမနဲ့ဗျာရ e, ဲ့တရုတ်ပေါ်ပုံတွေထဲမှာသူ့ရဲ့ညာဘက်လက်ထဲကထင်ရှားကြော်ကြား၊ကင်ဆောင်ထားတဲ့အရာကဘာဖြစ်မလဲ? A, B, C, ကြလေ D လေးနဲ့မြားလိုမေးတဲ့က။ဂျမားကလေးနဲ့မြားလိုဖြည့်လိုက်ပြီးသူ့မိခင်ဆုံးမသွားကြရတယ်။ဘာသာရေးအထီးကယုံမှသူ့တို့ညီကိုတွေ့မြင်လိုက်ရတယ်။လေးနဲ့မြားကိုယူပြီးရက်နေတဲ့ယာမလိုချက်တာထားတယ်။ခလီးလေးရဲ့ပုံရိပ်တွေကိုပြန်လဲမြင်အောင်နေခဲ့ပါတော့တယ်။သူ့ရဲ့အဖေမှန်ကန်ခဲ့ပြီးသူဟာ Ruby 16000ကိုပိုင်ဆိုင်သွားခဲ့ပြန်ပါတော့တယ်။ ပြေတဲ့ကြာဂျမားကိုလက်ခုတ်လက်ဝါတီဗီဂုန်ပြုတ်ခဲ့ကြပါရတယ်တကယ်တော့ဂျမားရဲ့ငယ်ဘွားကလေလွင့်နေခဲ့ရတယ်ပြညာမဲခလီလေးတူဦးဖြစ်ပေမဲ့လောကရန်ရဲ့အတီကတော့သူ့မှာအများကြီးရှိနေခဲ့ပြီမိကွန်တွေရလဲသူ့ဘွားနဲ့ဒါရိုက်ပတ်သက်နေခဲ့တာကြောင့်အများထင်မှာတော့သူဟာဉဏ်ကြီးရှင်တစ်ယောက်ဖြစ်နေခဲ့ပါတော့တယ်အမေးပြေစီစဉ်ကိုခိတ္တနားလိုက်တဲ့အချိန်မှာအစီစဉ်တင်ဆက်သူပရန်ကမင်းဒီလောက်နဲ့ရရလိုက်ရူပီး16000ရမယ်နောက်မိကွန်တွေကတော့မင်းဖြစ်နိုင်မယ်မထင်ဘူးလို့ သူ့ကိုအထင်သေးစွာနဲ့ကတ်ပ <im> ြ ёр သွ no ားခဲ့ပါလေခဏကြာမှတော့ပရန်ကမေးခွန်းပြေဆိုတန်းချွေဖို့ဆိုတော့အစီစဉ်လေးကနေပြန်လဲဂျူဇူလိုက်ပါဗါဒအခုချိန်မှာတော့ဂျမားဟာရူပီး16000ကိုရရှိထားပြီးအသက်ဆက်ခွင့်တစ်ခါကိုလည်းအတုံးဖြူထားပြီးဖြစ်ပါတယ်ပရန်ကဂျမားမိတ်ဆွေလေးမင်းကငွေချေးကိုအသေးအံဖြတ်တတ်လာလို့မေးလိုက်ပြီး"ကဲခုမေးခွန်းစလိုက်ကြမလားလို့ဆိုပြီးပြောတဲ့အခါမှာတော့ဂျမားကလည်းအဆင်သင့်ပါပဲလို့ရဲဝင့်စွာပြန်ဖြေခဲ့ပြီးပရန်ကမေးခွန်းတစ်ခုမေးခဲ့ပါတယ် ဒါရှန်တူဂန်ရှီရန်ဆိုတဲ့တခြင်းကိုအိနီးယကြော်ကြကြပါစရာဘသူကများရေးခဲ့တာပါလဲ A စူတာ B တူစီတာ C မီရာပိုင် D ကပီးလိုမေးတဲ့ခါ جماعه သူတို့ငယ်စဉ်ကအမိုက်ပုံကြီးကနေသူတို့ကိုလာခေါ်သွားခဲ့တဲ့မာမန်းကိုသတိရသွားခဲ့ပါလေမာမန်းကအဆိုပါတခြင်းကိုစုကိုင်းပြီးအာဝင်ရဲ့မျက်လုံးတွေကိုကန်းစေခဲ့တာပဲမဟုတ်လားဒီတခြင်းတွေကသူတို့အတွက်ဘရောမှမမေ့နိုင်ခဲ့တဲ့တခြင်းတစ်ပုဒ်လေဖြစ်နေခဲ့တာလား ကြမားမမန်းရဲ့လက်ကနေလွောက်အောင်ပြေးခဲ့ရတာတွေကိုတွေးနေရင်ကအဖြေအားစူထားလို့ပြက်သားစွာဖြေခဲ့လိုက်ပါတော့ रे ။သူရဲ့ပြားမှန်ကန်ခဲ့ပြီ။သူဟာ Ruby 200ကျွဲကိုပိုင်ဆိုင်သွားခဲ့ပြန်ပါလေ။ Brand ကနောက်ထပ်အမေရိကန်တို့ခုဖြစ်အမေရိကန်ဒေါ်လာတရာတယ်မှာသူတို့နိုင်ငံရဲ့ခေါင်းဆောင်ကြီးဘ누구ရဲ့ကိုယ်တပိုင်းပုံပါဒလဲ။ A George Washington B Franklin Roosevelt C Benjamin Franklin D Abraham Lincoln တို့တွေပြီး Brand ကကြမားအားຢာပြီးသားပက်ဆန်ရှိပြီရမလား။ ဆက်ကစားမလားလို့မြင်တဲ့အခါအစီအစဉ်ရိုက်ကူးရေးအဖွဲ့တွေကကင်မရာမန်တွေကိုသူကိုထိချထောက်ထားတော့လို့၃ပေးနေပြီပရိသတ်တွေကလည်းသူကင်မရာကိုကြည့်နေတယ်ပတ်စံပဲယူတော့မယ်နဲ့တူတယ်တချို့ကတော့မဟုတ်ဘူးသူကဆက်ကစားပြအောင်ပါလို့ထင်ခြေတွေပေးနေကြပြီဘရန်က جماعه မင်းရဲ့အလုပ်မှာဒေါ်လာ၁000တွေများများစားစားရ ాలి ရှိလားလို့မြင်တဲ့အခါ جماعه ကျွန်တော်ရဲ့ဝန်ဆောင်မှုအတွက်အနည်းဆုံးရတဲ့ပေါက်စုဖို့လို့ပြောတဲ့အခါ brand ကငါတောင်းနေတဲ့ဖုန်းကားတွေဘာလို့ဒီလောက်ဈေးကြီးရတာလဲဆိုတာငါအခုသိသွားပြီလို့အွှန်းဖောက်လိုက်ပြီလက်ဖေးသမားကိုဒေါ်လာတရဘောက်စုပေးရတယ်လို့ပြောရက်ကပြည်သက်ကြီးကရီမောလိုက်တဲ့အချိန်မှပဲ جماعه ကအာဗင်ရဲ့မျက်နာနဲ့အာဗင်သူ့ကိုပြောပြခဲ့တဲ့စကားကိုသတိရသွားပြီအဖေကစဘန်ဂျမင်ဖရန်ကလင်ပါပဲလို့ဖြေလိုက်တဲ့အခါ brand ကအခုမှမင်းဘလောက်ရသွားပြီလဲဒီလားရူပီသက်သက်ရလိုက်ပါပြီလို့ချိန်ညာလိုက်တဲ့အခါ جماعه ဟာရင်တွေခုန်သွားကြပါတော့တယ် ပရန်ကနောက်ထပ်မိဂွန်တခုဖြစ်6လုံးမြုပ်တဲ့နယ်ကိုဘသူတီးထွင်းခဲ့တာလဲ A simural code B grupe brownwin C ဒတ်ဝင်ဆန် D jain revolver လို့မေးတဲ့အခါ جماعه ဟာဆလင်းက6လုံးမြုပ်နဲ့လူဆိုးကောင်းဆောင်မန်ကိုပြတ်တက်ခဲ့တဲ့အချိန်ကိုမျက်လုံးနဲ့ပြန်မြင်အောင်လာခဲ့ပြီနော်အဖြေကတော့ simural code လို့ဖြေလိုက်တဲ့အခါပရန်က جماعه မာလေမင်းကတော့ခံမန်ရခလောက်တဲ့အထိတော်ရတဲ့သူပဲမင်းနောက်ကမှန်လိုက်မယ်လို့ငါနှလုံးသားမှာခံစားရတယ် တကယ်အဖြစ်မှန်ကားလို့ကွန်ပျူတာကိုအချက်ပြလိုက်တဲ့အခါကွန်ပျူတာကလည်း simulation code ဆိုတဲ့အဖြစ်ပဲဖြစ်နေကြတာကြောင့် brand ကလက်ဖေးရည်တမားလီနောက်တခါလုံလိုက်ပြန်ပါပြီမယုံနိုင်စရာ ruby နှစ်တန်းခွဲကိုပိုင်ဆိုင်သွားခဲ့ပြန်ပါပြီလို့ဝမ်တာအာယ်ညင်ညာခဲ့လိုက်ပါတော့တယ် brand ကနောက်ထပ်မေးခွန်းတစ်ခုဖြစ် Cambridge စကတ်ဖွဲဟာ UK မှာရှိတာလား A Oxford B Lee C Cambridge D London လို့မေးတဲ့အခါ جماعه Cambridge စကတ်ဖွဲဟာ Cambridge မှာမရှိဘူးလေသိသိတာတယ် London မှာတော့ အောက်စူလစကတ်ကတေကြပေါက်ရှိတယ်ပြီးတော့အောက်ဖို न न ့နဲ့ကမ်ပရစ်တို့ချာကလှေလိုပြိုင်ပွဲလေးရှိတယ်ဒီတော့ဖြစ်နိုင်တာကျွန်တော်ကတော့လန်ဒန်ကိုပဲရွေးပါရဲလို့သူလောက်ခဲ့တယ်ဆက်သွယ်ရေးကုမ္ပဏီရုံကနေကအသိပညာတို့ကိုအုံချပြီးဖြည့်ဆို့သွားခဲ့ပါတယ်ဒီချိန်မှာလဲဂျမားရဲ့အဖေဟာမှန်ကန်သွားခဲ့တာကြောင့်ဘရန်ဟာဘလူးမမယုံကြည်နိုင်လောက်အောင်ကိုအံ့ဩနေကြရပါတယ်လက်ဖေးဖြောသမားလေးဆိုတာတကယ်ရောဟုတ်ရဲ့လားလို့ဘရန်တွေးနေမလား ပရန်ကအခုဆိုရင်ဂျမားကရူပီး9000ရရှိသွားခဲ့ပြီလေဖြစ်ပါတယ်လို့ကြီးညာလိုက်တဲ့အခါပိဋိတ်တွေရဲ့အိုဟစ်အာပိဋတ်တွေဟာစူညံသွားကြရပါတော့တယ်ပရန်ကလွန်ခဲ့တဲ့နိုင်အနေငယ်ကတော့မင်းဟာကုမ္ပဏီဝင်နှန်းတွေကိုလှဖေးလိုက်တိုင်နေရတယ်အခုတော့မင်းကသူတို့ထက်ပူချမ်းသာသွားပြီပေါ့မင်းကတကယ်ကစားသမားပါပဲလို့ဂျမားကိုပြောရင်းရူပီး9000နဲ့လက်မှတ်ကြီးတစ်ခုပေးခဲ့ပါတယ်ပရန်ကကဲဂျမားရေဘယ်ခရစ်ကတ်ကစားသမားကတိုင်းတခြား ပထမဆုံးရမှတ်တရာပေါင်းအများဆုံးရအောင်လုပ်နိုင်ခဲ့တဲ့လေ A सचिन တန်ဒူက B rookie pondy C Michael Slater D Ja Ha လို့မေးလိုက်ပြီးဒါမှမဲ့မှတ်ထားပါမင်းရဲ့အဖေကမှားသွားခဲ့မယ်ဆိုရင်အခုမင်းပိုက်ဆိုင်လာတယ်ရူပီအားလုံးဆုံးရှုံးမှာနော်ဒီတော့မင်းဒီမေးခွန်းကိုဖြေချင်းတလားလို့မေးလိုက်တဲ့အခါဂျမားကလက်တီကာနဲ့ခရစ်ကတ်ကစားနည်းကိုကြိုက်တဲ့လူမိုက်ကြီးဂျာဗက်ကိုသတိရသွားခဲ့ပြီးကျွန်တော်စက်ပြေမယ်လို့ပြောလိုက်တဲ့အခါပျက်သက်ကြီးကဂျမားกว่าဂျမားလို့အော်ဟစ်အာပေးနေကြပါတော့တယ် အဲ့ကျိမှာပဲပရန်ကကြောင်ညာလေးကြည့်ဖို့ခဏနားပါမယ်အမျိုးသမီးများနဲ့လူကြီးမင်းများခင်ဗျာလို့ဂျီညာလိုက်တဲ့အခါပိပိတ်ကြီးကဟာကနေဟင်ကနေဖြစ်သွားကြပါတယ်ပရန်ကဒီစိတ်ကံစားချက်ကိုကျွန်တော်တို့သိပါတယ်ကျွန်တော်တို့ပြန်လာခဲ့ပါမယ်လို့ပြောပြီးပရန်နဲ့ جماعه တို့ဟာတန့်စင်ကန်တဲ့ကိုဝင်သွားခဲ့ကြရမှာပရန်က جماعه ဆင်းရဲသားရက်ကွက်ကပုံကတည်းကဒီညမှာတော့တန်းချွယ်တရဖြစ်လာတော့မယ်ဒါမျိုးဖြစ်အောင်လောက်ခဲ့တဲ့တယောက်တည်းသောသူကိုမင်းသိရလားအဲ့ဒါငါပဲ မင်းဘလို့ခံစားရတယ်ဆိုတာငါသိပါတယ်။မင်းပါဝင်ကြော်ဖြတ်ခဲ့ရတယ်ဆိုတာငါသိတယ်လို့ပြောရခါ جماعه ကျွန်တော်ဒီညာတန်းချွေတတိဖြစ်လာမှာမဟုတ်ပါဘူး။အခုမေးတဲ့အဖြစ်ကိုကျွန်တော်မသိဘူးလို့ပြောရခါဘရန်ကမင်းဒါမျိုးအရင်ကလည်းပြောခဲ့ဖူးတာပဲ။ပြီးရင်တော့မင်းတီးနေတာကြီးပဲလို့ပြောရခါ جماعه မဟုတ်ဘူးဒီတခါတော့တကယ်ကိုမသိတာပါလို့ပြောရခါဘရန်ကလောက်ဆမ်းပါကွာအခုမင်းကပတ်စံယူပြီးပြန်လို့မရတော့ဘူးလေ။မင်းရွေးချယ်ပြီးပြီပဲ။မင်းကတပိုင်းဖြစ်ရတကူရယ်အစဖြစ်နေပြီ။ جماعه မင်းအနိုင်ရမယ်လို့ငါဂမ်ဘီယာဆန်ဆန်ခံစားနေရတယ်မင်းနိုင်ပါပါလို့ပြောပြီးသူကတန်းစင်ကန်းတဲကထွက်ခွာသွားခဲ့ပါတယ်သူထွက်သွားပြီး جماعه ကဘီဇင်မာလက်ဆေးမဲ့အလုံးပါတော့မှန်မို့ကအရာတစ်ခုကို جماعه မြင်လိုက်ရပါတယ်အဲဒီနောက် جماعه အစီစဉ်တင်းဆက်ရာစတိတ်ခုံမော်ကိုပြန်လဲရောက်ရှိလာခဲ့ပြီးပရိသတ်တွေကလည်းတက်တက်လုအားပေးနေကြကြပါတယ်ပရန်ကမိခွန်လေးကိုပြန်ရုပ်လိုက်ပြီးအစီစဉ်ကိုပြန်လဲစတင်ခဲ့ပါတယ်ဘဲခရစ်ကတ်ကစားသမားကတမိုင်းတခြား အထမဆုံးရမှတ်တရပေါ့အများဆုံးရအောင်လုပ်နိုင်ကြတယ်လေ A 스틴တန်တူက B ရီကီပွန်ဒီ C မိုက်ကယ်စလီတာ D ဂျက်ဟောလို့မေးလိုက်ပြီးဘရန်က جماعه ကိုတန်းစဉ်ကန်းထဲမှာပြောခဲ့တဲ့အဖြေအရဆိုရင်ရီကီပွန်ဒီဖြစ်ပြီး جماعه ကတော့스틴တန်တူကမဟုတ်တာတော့ကျွန်တော်သိတယ်လို့ပြောတယ်ခါဘရန်ကဒါဆိုဂျန်နဲ့၃ရောက်ထဲကတယောက်ယောက်ပေါ့လို့ပြောတယ်ခါ جماعه ကကျွန်တော်60 60ရာခိုင်နှုန်းအသက်ဆက်ခွင့်ကို၃ပဲလို့ပြောတယ်ခါဘရန်ကကဲကွန်ပျူတာကြီးမှားနေတဲ့အဖြေတစ်ခုကိုကျေးဇူးပြုပြီး ဖဲထုတ်ပေးပါအောင်လို့ပြောလိုက်တော့ကွန်ပျူတာက A နဲ့ C ကိုပဲ့ဖြတ်ပေးလိုက်တာကြောင့် جماعه ဟာ B, Ricky Pondi, D ဂျာဟော့နှစ်ယောက်တည်းကအပြေးအမှန်တို့ခုကိုရွေးချယ်ရတော့မှလည်းဖြစ်ပါတယ်။ဒါဆိုရင်ပရန်သူကိုတန်းစင်ကန်းထဲမှာပြခဲ့တဲ့ B, Ricky Pondi ကအမှန်လား جماعه တိောက်စဉ်းစားနေကြရပါပြီ။နောက်ဆုံးမှာတော့ جماعه ဟာပရန်ပြခဲ့တာကိုပေးဖဲလိုက်ပြီးအပြေးဟာ D, ဂျာဟော့လို့ဖြေခဲ့တဲ့ကပရန်ဟာ جماعه ကိုအံအောတဲ့အကြည့်နဲ့အတိတ်ပဲပပကြည့်နေကြပါတယ်။ဘာလို့ဂျာဟော့ဖြစ်ရတာလဲ မင်းတိလူလာလို့မြေးတဲ့ကဂျမားကပရန်ကိုခေါင်းခါပြခဲ့ပါလေ။ပရန်ကကဲကွန်ပျူတာကြီးအဖေကပါလေပြပါတော့လို့ပြောပြီးအဖေမှန်ကတော့ချက်ဟော်ပဲဖြစ်ပါတယ်။အခုဆိုရင်ဂျမားကရူပီး၁၀00ရရှိသွားခဲ့ပြီလေဖြစ်ပါတယ်လို့စည်ညာလိုက်တဲ့အခါမှာပဲပိတတ်ကြီးရဲ့ဩဘာပေးတဲ့တွေဟာဆူညံသွားခဲ့ပါတော့တယ်။အဲဒီနောက်ပရန်က"မင်းကနောက်ဆုံးရူပီး3000တန်မိကွန်တော့အဆင်သင့်ဖြစ်နေပြီလားလို့မေးခဲ့တယ်က။ဂျမားကအဲ့လိုတော့အဆင်သင့်မဖြစ်သေးပါဘူး။"ဒါပေမဲ့ကန့်ဂျမားက သမှတ်ထားပြီးသားပဲမဟုတ်လားလို့ပြောခဲ့တဲ့အခါပရန်ကဖြင်းနိုင်ပါတယ်ကွာ။ကောင်းပြီ။မီးခုံးဖြစ်ဆိုတန်းချွေပုံမှာနောက်ဆုံးမီးခုံးလို့ပြောနေခြင်းပါပဲ။ဒီကနေ့တော့အစီစဉ်ကိုခိတ္တရရနာမယ်ဆိုတော့အချက်ပြတဲ့အတန်တခုထွက်ပေါ်လာခဲ့တာကြောင့်ပိတ်သက်ကြီးဟာစတကင္င္ကြီးနဲ့ဖြတ်သွားခဲ့ကြရပါတယ်။ပရန်ကဂုံဒီရှိလူကြီးမင်းပေါင်းတို့ကဗျာမနဲ့ပြန်ညာမှာတော့ကျွန်တော်တို့ရဲ့ဂျမားကသူ့ဘွားရဲ့အစိုးဆုံးအမကြီးကိုလုံမိလိမ့်မလား။ဒါမှမဟုတ်အိန္ဒိယရုံမြင့်တန်ကြားရဲ့တမိုင်းမှာအကြီးဆုံးဖြစ်တဲ့စုလက်ကြီးကို ပိုင်ဆိုင်သွားနိုင်မလားဆိုတာမင်းမျက်မှောင်စောင့်ကြည့်လိုက်အောင်လို့ပြောရင်အစီစဉ်ကိုရန်နာခဲ့လိုက်ပါတော့တယ်အဲ့နောက်ပရန်ကဂျမားကိုတနည်းအားကိုခေါ်သွားခဲ့ပြီမင်းမျက်ပြန်တွေ့မယ်အချိန်မီရအောင်လာခဲ့အောင်ဆိုပြီးအပြေမှစောင့်နေတဲ့ရဲရီလက်ထဲကိုဂျမားအက်ခဲလိုက်ပါတော့တယ်ပရန်ကဂျမားပေါတန်တရားရှိနေတာကြောင့်ရဲရီကိုခေါ်ယူခဲ့ပြီဂျမားရဲ့နောက်ွယ်မှာအပြေမှန်ကိုပြောပြနေတဲ့အချက်ပြနေတဲ့သူရှိမှရှိကိုရဲရီနဲ့စစ်စေးခိုင်းဖို့တိတ်တဆိတ်စီစဉ်ခဲ့တာလည်းဖြစ်ပါတယ် ဒီလိုနဲ့ جماعه ចောင်းដောင်းដောင်း ਨੇ ရဲချုပ်တယ်ရောက်ရှိနေကြရပြီးရဲတွေရဲ့ရိုင်းတဲ့ဆက်សីជិនကိုလည်းဘူးမទីបားမទី ਨੇ ខានិយអាចឆាបាတယ် جماعه រូប៊ីតန်း30យ៉ាងពូត្រូវមីកូនទីគូပဲភៀរឲតមកဖြစ်បាတယ်ដល់សូយិនអ៎ជាកមីកូននេះကိုទូប្រលូភៀកកេរតាលេទូមតាមលើកកេរតាលាទូកាន់កោងកេរតាលាទូកញញាញឈិនឡាដាម៉ោមហូកាន់ جماعه កតំមတ်ពីតាមោឡាရဲរីកទូគអမျိုးမျိုးមីមាននីកេចាបាတယ်ရဲរីកមិងកម៉ូបៃលផូន ਨੇ តိတ်សិតសាត់ត្រឿននីតាលា ပြန် जाने လားပြိဿတ်ထဲမှာချောင်းဆိုးပြတဲ့ကြံအဘာရှိနေတာလားဒါမှမဟုတ်အစီပြားထဲမှာမိုက်ခရိုချစ်ထည့်ထားတာလားလို့ရဲတွေကစစ်ဆေးခဲ့ပြီးဂျမားကတော့သူ့ဘာမှမမှန်မကန်မလုပ်ထားကြောင်းရှင်းပြခဲ့ပေးမယ်ရဲတွေရဲ့ပြင်းထန်တဲ့နှိတ်ဆက်မေးမြန်းမှုတွေကိုခံစားရကြရရှပါတယ်ရဲတွေကပေါမောက်ခရီ၊ဆီယာဝင်တွေ၊ရှီနေတွေ၊အထွေထွေဘူးသူတို့ကကျွမ်းကျင်သူတွေတောင်ရူပီ10,600တန်မီးခုံးထက်ကျော်ပြီးမဖြစ်နိုင်ဘူးဒီကောင်ကအခု100,000တန်ရထားပြီးပြီ ပြီးတော့သူကစင်းရဲသားရက်ကွက်ကပညာမတတ်တဲ့ကောင်သူ့လိုကောင်ကဘလို့လုပ်ပြီးမိကုန်းတွေကိုဖြင်းနိုင်ရတာလဲဒါနောက်ကွယ်ကတခုခုရှိရမယ်လို့ပြောနေတာကိုဂျမားကကြားတယ်ကကျွန်တော်နောက်ကွယ်မှာဘ து မှမရှိဘူးအဖြေတွေကိုကျွန်တော်ကသိနေခဲ့တာလို့ရဲတွေကိုပြောပြတယ်ကရဲညာရှိကအဖြေတွေကိုမင်းဘလို့သိတာလဲလို့မေးပြီးကဲရူဘီတထောင်နဲ့မိကုန်းကိုမင်းဘလို့သိပြီးဖြည့်ခဲ့တာလဲလို့မေးတယ်ကဂျမားကအမီတာပါဂျန်ဟာသူ့ရဲ့ငငယ်လေးတွေကခရီးစီဖြစ်ခဲ့ရပြီသူ့လက်မှတ်ရဖို့အတွက်ချီးရင်းနဲ့ခုံဆင်းပြီး အော်တိုလက်မှတ်ယူခဲ့ရပုံတွေကိုရှင်းပြခဲ့ပါတယ်။ပြီးတော့ جماعه ကဒီအဖြေကိုသိဖို့အတွက်ညဉ့်ကြီးရှင်ဖြစ်ဆရာမလို့ပါဘူးလို့ရဲတွေကိုပြောရခါရဲတွေခင်ဗျာအနှဲငယ်အောင့်တတ်တ်ဖြစ်သွားခဲ့ရရှာပါတယ်။ရဲရာရှိကဒူရီယာမေခွန်နေနေအိန္ဒိယရဲ့နိုင်ငံတော်တစ်စိမ့်မှာချင်းသေးတုံး गांव ရဲ့ပုံပါတယ်။အဲ့ဒီအောက်မှာဘာရေးထားတာလဲ။ Ruby 400နဲ့မေခွန်ကြတော့မင်းကဘာလို့မဖြေနိုင်တာလဲ။မင်းဘာလို့ပိဋိတ်ရဲ့အကူအညီကိုယူလိုက်ရတာလဲ။မင်းကညဉ့်ကြီးရှင်လေ။ဘာလဲ။မင်းရဲ့ကြံ့ရာပါကသီးပောက်ထွက်သွားလို့လား။ ငါရေငါ့နှစ်တမိလေးကတော့အဲ့မိကုန်းကိုဖြေနိုင်တယ်ဒါဗိမဲ့မင်းလို့ညံကြီးရှင်ကမဖြေနိုင်ဘူးထူးဆမ်းမနေဘူးလားလို့ရဲရာရှိကမေးတယ်ကာဂျမားကချောင်းဘက်တီကဟာရီရဲ့ဆိုင်လေးမှာပူရီလေးလုံးတစ်ပွဲဘလောက်လဲတည်လားလို့ရဲရာရှိကိုပြန်မေးတယ်ကာရဲရာရှိကခိတ္တကြောင်းသွားပြီပူရီလေးလုံးတစ်ပွဲဘလောက်လဲလို့ထပ်မေးတယ်ကာဘေးနာကရဲတတားကဆယ်ရူပီးလို့ပြောတဲ့ကာဂျမားကမှားတယ်ဒီပါဝလီနေ့က5ရူပီးဖြစ်သွားပြီလို့ပြောကာဂျမားက လုံးခဲ့တဲ့ចតាព្រេនីကសិនတာគ្រុប ቡ រាយုံဖြစ်បက်မှာយះထားတယ်យេតាប្រាម៉ရဲ့សពែងကိုဘ ᱹ ទូခိုးទွာរ៉ាလဲဆိုរ៉ាခំះរូ ტი ឡាလို့មីដែលកាយេះយ៉ាជាស្វីស្វ៉ាភ្៎ទွားពីណោអើដាဘ ᱹ ទូလဲဆိုរ៉ាមេញយោ ტი ឡាလို့ပြန်មីដែលកាជម៉ាការជូហ៊ូဆိုរ៉ាលុដိုင်းទីដែលង៉ាណេក្លេរីរេរំទីដែលដ ਾਬ ីមេခំះរូយេរេរីកាမទីဘူးလို့ပြောလိုက်တဲ့ខានម៉ារោយេះយ៉ាជាជម៉ាគូតបោចាទွားគេបាដែលរូប៊ី16000រ៉ែនមីគូនយ៉ាម៉ាណាប់យ៉ាទីយុខផោបុងរីដែលម៉ាទួយេ တင်ရှားတော်ကြာကိုင်ဆောင်ထားတဲ့အရာကဘာဖြစ်မလဲဆိုတဲ့အဖြစ်ကိုမင်းကဘလို့သိပြီးဖြီးခဲ့တာလဲလို့ရဲရာရှိကမေးတဲ့အခါဂျမားကအဲ့မေးခွန်းရဲ့အဖြစ်ကိုမသိခဲ့ရင်ကောင်းမယ်ဆိုတဲ့စိမ့်နဲ့မနဲ့တိုင်းနှုတ်ထားခဲ့ရတယ်။ယာမနဲ့အလားတောင်းတာမဟုတ်ရင်အခုချိန်ကျွန်တော်မအမေခေါ်ဆရာရှိနေအောင်ပါပဲလို့ပြောပြီးဘာသာရေးအေးခင်းတစ်ခုမှသူ့အမေသိမ်းဆုံးခဲ့ရပြီ။သူ့ရလိုက်တဲ့အတွေ့ကြောင့်ဟာသူ့ရဲ့အဖြစ်ပဲလို့ရဲရာရှိကိုပြန်ပြောပြခဲ့ပါတယ်။ရူပီး2000ကျော်တယ်မေးခွန်း ရှန်တူကန်ရှီရန်ဆိုတဲ့တခြင်းကိုအိန္ဒိယကြော်ကြပြပါစရာဘသူကများရေခဲ့တာပါလဲလို့မေးတယ်မေးခွန်းကြတော့ရော်လို့ရဲရွာရှိကမေးတဲ့အခါဂျမားကမျက်ကန်းဆူရှင်တွေကနှစ်ဆပို့ရတာခမးသိပါတယ်လို့ပြောပြီးမာမန်စီကိုသူတို့ရောက်ရှိသွားခဲ့ပုံတွေနဲ့သူတို့ထွက်ပြေးခဲ့ရတာတွေကိုပြောပြတဲ့အခါရဲရွာရှိကကောက်ပါလို့ပါပြတ်သွားလဲသူမကိုရောမျက်လုံးကန်းအောင်လုလိုက်ကြတာလို့မေးတဲ့အခါဂျမားကသူတို့မှအခြားအစီစဉ်တွေလည်းရှိသေးတယ်အဲ့ဒါကိုတီးရဖို့ကျွန်တော်အချိန်တော်တော်ယူလိုက်ရတယ်တကယ်တော့သူတို့မင်းကြီးတွေဆိုရင်လိန်ဂျုံအဖြစ် เจ้าชะจ่าล่ะตูก็ရှင်းပြခဲ့ပါတယ်ရူပီးတတ်တန်းနေမိကွန်အမေရိကန်ဒေါ်လာ၁000ထဲမှာသူတို့နိုင်ငံရဲ့င áo ဆောင်ကြီးဘာလို့ရဲ့ကိုတပိုင်းပုံပါတယ်ဆိုရဲမိကွန်ကိုလဲမင်းကအလွယ်တကူပဲပြေနိုင်လိုက်တယ်နော်လို့ရဲရာရှိကပြောပြီဒါဆိုငါမိပြရစီရူပီး၁000တန်းပေါ်မှာရှိတဲ့ပုံကဘာတူလဲလို့မိရခါ جماعه ကျွန်တော်မသိဘူးပြလို့ပြောရခါရဲရာရှိကရူပီး၁000တန်းတစ်ရွက်ကိုပြခါဂန္ဒီလီလို့ပြောရခါ جماعه တူចောင်းတော့တိပါတယ်လို့ပြောလို့ရဲရာရှိကတိတ်ဆ ιά ကြီးမလုပ်နဲ့ မင်းကိုနောက်တခါရှော့ရိုက်ပြမယ်လို့ခြိမ်းခြောက်ခဲ့ပါလေ။ပြီးတော့ရဲရာရှိကဒေါ်လာ၁000တန်းချောင်းမင်းဘလိုတီလဲလို့မေးတယ်က။ဂျမားကမာမန်စီမှာမျက်လုံးတွေအဖောက်ခံခဲ့ရတဲ့အာဝင်နဲ့တွေ့ဆုံခဲ့ရပြီ။အာဝင်ကသူ့ကိုဒေါ်လာ၁000တန်းမှာပါတဲ့ခေါင်းဆောင်ရဲ့နာမည်ကိုပြောပြခဲ့လို့သူတီခဲ့ရတာလို့ရဲရာရှိကိုပြန်ပြောပြခဲ့ပါဗါး။ရူပီး၂တန်ခွဲတန်းမီးကို၆လုံးပြည့်တနက်ကိုဘသူတီထွင်ခဲ့တာလဲဆိုတဲ့မီးခုံးကိုရောမင်းဘလိုသိပြီးဖြစ်ခဲ့တာလဲလို့ရဲရာရှိကမေးတယ်က။ဂျမားက သူ့ကိုဖြစ်သူစလင်းကဘာမန်ကို6လုံးမြူးတနက်နဲ့ပြတ်တက်ခဲ့ပုံတွေပြီးတော့လူမိုက်ကြီးဂျာဗက်ထက်မှာပူပေါင်းခဲ့တာတွေကိုရှင်းပြခဲ့ပြီနော်သူ့အဖြစ်ကိုဘာကြောင့်သိနေရလဲဆိုတာကိုပြောပြခဲ့တယ်ခါရဲရာရှိကမင်းကငါ့ကိုလာဆားနေတာပဲလိန်လဲ့မှုကိုရှောင်ခွင်းနိုင်မလူတမ်းမှုကိုလာပြီးဝန်ခံနေတယ်တိတ်ကောင်းတဲ့အထွေတော်မဟုတ်ဘူးဘာလို့ဒီလိုလုပ်ရတာလဲလို့မေးတယ်ခါဂျမားကတရားယောက်ကမီးခုံးလာမေးရင်ကျွန်တော်ကအဖြစ်ပြောပြရတယ်လေဒါပါပဲလို့ပြန်ဖြေခဲ့ပါတယ်ရာရှိကဘင်းတီရှိုးဝဲကိုဘလို့ရအောင်လုပ်ခဲ့တာလဲလို့မေးတယ်ခါ ကျမကလက်တီကနဲ့ပြန်လဲတွဲဆောင်ခဲ့ရပုံတွေသူပြန်တွေ့တဲ့အခါမှာတော့သူမကလူမိုက်ကြီးဂျာဘရဲ့အရေးအောက်မှာရောင်းနေခဲ့ပြီသူတို့နူယထားပူရာယုံမှာတွဲဆောင်ဖို့အစီအစဉ်ခဲ့ကြပေမယ့်လူမိုက်ကြီးဂျာဘရဲ့တဲ့ပဲများနဲ့စလင်းတို့ကသူမကိုပြန်လဲဖမ်းခေါ်သွားပြီးနောက်သူမနဲ့အဆက်အသွယ်ပြတ်တောက်သွားခဲ့ကြတော့ဒါကြောင့်သူမကြိုက်တဲ့မိငုံဖြီဆိုတန်းချွေဖို့ဆိုတဲ့အစီအစဉ်လေးကိုဝင်ရောက်ရှင်းပြိုင်မှာကသူမကအစိုးဘာအစီအစဉ်ကိုကြိနေရင်သူ့ကိုတွေ့သွားတဲ့အခါသူတို့နေရာအတွက်ပြန်လဲနီးစံနိုင်မယ့်လမ်းကြောင်းလေးတွေဖြစ်လာနိုင်မလားဆိုတဲ့စိတ် သူမဒီအစီအစဉ်ကိုကြီးနေမှာပဲဆိုတော့စိတ်တစ်ခုတည်းနဲ့ဝင်ရောက်ရှင်းပြရတာလို့ရဲရဲရရှိကိုရှင်းပြခဲ့ပါတယ်ရဲရဲရရှိဖြစ်သူကမင်းကလူလိုက်မဟုတ်ပါဘူးဂျမားသိကြပါတယ်မင်းကတိတ်ကိုစစ်မှန်လုပ်နေတဲ့သူကငါတို့အလုပ်ပြီးပြီလို့ပြောပြီးဂျမားကိုပြန်လှုပ်ပေးခဲ့ပါတော့တယ်နောက်ဒီနေ့သတင်းမီဒီယာတွေထပ်မတော့ဆင်းရဲသားရက်ွက်ကပညာမတတ်တဲ့၁၈နှစ်သားလေးဂျမားမာလေတရားအနိုင်ရခဲ့တာတွေကအစ ểm မှန်လားလိမ့်လဲမှုလားဂျမားတို့နားကလူအုပ်ထဲမှာတော့ပို့ပြီးတော့ကြီးမှာတဲ့မိဂုံတစ်ခုရှိပါတယ်ရူပီ300အတွက် ဒီနေ့ညသူပြန်လာပြီ။ကစားောင်းမာလာဆိုတာပါပဲလို့ကြေညာနေတာကိုမိကွန်းဖြစ်ဆိုတန်းချွယ်ဖို့ပြိိတ်သက်ကြီးနေသူစလင်းလက်တီကာတို့ကလည်းနားထောင်နေကြပါဗ례။လက်တီကာဟာဂျမားအဆူပါအစီစဉ်ကိုဝင်ပြိုင်စဉ်ကလေးကစောင့်ကြည့်နေကြတာလည်းဖြစ်ပြီးတချို့အချိန်တွေမှာတော့လူမိုက်ကြီးဂျာဘဲကတားမြစ်လို့မကြည့်ကြရရှာပါဘူး။အခုလဲဂျမားကရူပီး30ဆရဖို့အခွင့်အရေးရှိလာနေကြတဲ့အခါသူမဟာပိုပြီးစိတ်ဝင်စားဖြစ်လာကြပြီ။သူမလည်းမြောက်ဖို့အခွင့်အလမ်းတွေကိုလည်းစံစီစူးစမ်းနေကြပါဗ례။ လတ္တီကာဂျမားရဲ့တန်းချွေမဲ့နေ့ရက်တွေကိုတီဗီအစီအစဉ်မှာခိုးကြည့်နေခဲ့စင်ပါပဲစလင်းရောက်ရှိလာကသူမကိုကားတော်နဲ့သူ့ရဲ့ဟန်ဖုန်းတစ်လုံးကိုပြီးကသူမကိုလူမိုက်ကြီးဂျာဘက်ရဲ့လောင်းရဲအောက်ကထွက်ပြေးဖို့နဲ့ဂျာဘက်ကိုလည်းသူ့ကြည့်ရှင်းလိုက်မယ်လို့စလင်းကပြောဆိုခဲ့ပါတယ်ဒါကြောင့်လတ္တီကာဟာစလင်းပေးတဲ့ကားနဲ့ဖုန်းကိုယူကာထွက်ပြေးလာခဲ့ပါတော့တယ်ဂျမားကတော့မိကုံးဖြစ်ဆိုတန်းချွေဖို့အစီအစဉ်ကိုပြန်လဲရောက်ရှိလာခဲ့ပြီးရူပီတန်း30အတွက်ထပ်မံရှင်ပြိုင်ဦးမှာလည်းဖြစ်ပါတယ် တစ်မျိုးလုံးကလူဒန်းစာမျိုးပြိတ်သက်ကြီးကလည်း جما ကိုအားပေးနေကြပါဗျလမ်းပိုင်ဆိုင်တွေဈေးတွေမြို့ငယ်လေးတွေကျောင်းတွေစေယုံတွေမှာကအစလူတိုင်းဟာ جما ရဲ့တန်း၂၀တန်းအမေးပြေအတွက်စိတ်ပါဝင်စားနေကြပါဗျမိကွန်းဖြည့်စို့တန်းချွေဖို့အစီအစဉ်ကလည်းပြန်လဲကြိုးစို့လိုက်ပါတယ်လို့အစီအစဉ်တိဆက်သူဘရန်ကကြီးညာလိုက်တဲ့အခါပြိတ်သက်တွေရဲ့အားပေးထန်တွေဟာစူညံသွားခဲ့ပါဗျဘရန်က جما ဟာ ရူပီဆယ်တန်းကိုအနိုင်ရပြီးသားဖြစ်ပြီးအဲ့ဒီပတ်စံတုံးကိုပိုက်ပြီးအตาလေးထွက်သွားနိုင်သလိုတီဗီသမိုင်းမှာအကြီးဆုံးလောင်းစားပွဲကြီးကိုဝင်လောင်းနိုင်ပါလေ။နောက်ထပ်မိဂွန်းတစ်ခုကိုဖြည့်ဆိုးနိုင်ပြီဆိုရင်တော့ရူပီတန်း၃၀ကိုရာယူနိုင်သွားမှလည်းဖြစ်ပါလေလို့သူကကြေညာနေခဲ့ပြီးမိဂွန်းတွက်အသိန်းဖြစ်နေပြီလားဂျမားလို့မိခဲ့တဲ့အကဂျမားကလည်းအစင်သင်းပါပဲလို့ဖြစ်လိုက်ပြီးပရိသတ်တွေကဂျမားကိုအားပေးနေကြကြပါတယ်။ဒီချိန်တည်းမှာပဲလက်တိကဟာဆလင်းရဲ့အကူညီနဲ့ကားကိုအပြေးမောင်းပြီးထွက်ပြေးလာခဲ့ပါလေ။ သူမကဂျမားတို့အစည်းအဝေးရိုက်ကူးတဲ့နေရာကိုရအောင်မောင်းလာခဲ့ပေးမယ်။ကားလမ်းတွေကပိတ်နေခဲ့တာမို့လို့သူမကကားကိုရပ်ထားခဲ့ပြီးအပြေးကလေးလာနေခဲ့ပါတယ်။အဲ့ဒီမှာပဲသူမစလင်းရဲ့ဖုန်းကိုကားထဲမှာမေ့ကျန်နေရခဲ့ပါတယ်။ဘရန်ကရူပီတန်30တန်မိကုန်းကတော့အလက်ဇန္ဒားဒူမတ်ရဲ့ဆောင်းတနက်ကန်စတား၃ရောင်းတနက်ကန်စတား၂ရောင်းကအန်တိုးစ်နဲ့ပေါ်တိုးစ်လို့ခေါ်တယ်။တတိယတနက်ကန်စတားရဲ့နာမည်ကဘာဖြစ်မလဲ? A. အရာမေ B. ကာဒီနယ်ရီချလီ C. အာတက်ကန ဒီပလန်ချတ်လို့မေးမြန်းခဲ့စေပါပဲဂျမားရဲ့မျက်နှာမှာအပြုံးကြီးတွေတန်းနေကြတာကိုပရန်တယောက်မယိမ့်မိခဲ့ပါဘူးပရန်ကအဆိုပါမေးခွန်းကိုမေးမြန်းနေခဲ့စေပါလေဂျမားကငင်းစင်ကသူတို့ညီကိုတောင်အဆိုပါအလက်ဆန္ဒဒူးမရဲ့သားအုပ်ကိုလူယူဖတ်ခဲ့ကြလို့စရကရိုက်တယ်ပုံရိပ်တွေကိုမြင်အောင်နေခဲ့ပြီသဘောချနေတယ်ခါပရန်ကနောက်ဆုံးမေးခွန်းကရူပီး30တန်းတဲ့ဆေးဒါကို तू ကပြုံးနေတယ် तू ဖြေသိလို့ထင်တယ်လို့ပြောတယ်ခါဂျမားကခမးရုံမလားကျွန်တော်မတည်ဘူးလို့ပြောတယ်ခါပရန်ကဒါဆိုရူပီး30တန်းယူပြီး ပြောင်းပါလားလို့ဆိုရဲက جماعه ကမပြောင်းပါဘူးကျွန်တော်ဖြေပါပါလို့ပြောလိုက်တော့ဘရန်က3ဌာနတော့ جماعه မင်းဖြေကမှာခဲ့ရင်မင်းလက်ရှိရတာရဲဟာတွေအကုန်လုံးကိုဆုံးရှုံးပါတော့လို့3ပေးခဲ့ပေးမယ် جماعه ဒါကကန့် جماعه ပဲကျွန်တော်ဘလို့ဖြေမလဲဆိုတော့နောက်ဆုံးအသက်ဆက်မဲ့အခွင့်ရင်ကျွန်တော်တငနေချင်းကိုဖုံးဆက်ချင်တယ်လို့ပြောခဲ့ပြီးဖုံးခေါ်ဆိုခဲ့ပါတယ်ဒါပေမဲ့ဖုံးကမကင်ခဲ့ပါဘူးဘရန်ကဘသူကိုဆက်တာလဲလို့မေးတယ်ခါ جماعه ကျွန်တော်ကိုရဲ့ဖုံးပါလို့ပြောလိုက်တဲ့ခါလမ်းပေးတဏီယာကလူအုပ်ကြီးထဲမှာ မီးကွန်ဖြီဆိုတန်းချွေဖို့အစီအစဉ်ကိုကြီးစုနေတဲ့လက်တီကာသူမကြားထားခဲ့တယ်။ကားတွေကစလင်းပေးလိုက်တဲ့ဖုံးကိုသတိရသွားခဲ့ပြီးကားစီကိုအမြန်ပြေးသွားခဲ့ပါတော့တယ်။ကံကောင်းထောက်မစွာနဲ့ပဲသူမဟာဖုံးကိုအချိန်မီဖြီဆိုနိုင်နိုင်ပြီ။ဟယ်လိုဂျမားလာလို့ပြောလိုက်တဲ့အခါတစ်ဖက်ကဒါကဘသူပါလဲလို့ပြောတယ်။ဂျမားနမယ်လက်တီကာပါလို့သူမကပြန်ဖြေလိုက်တဲ့အခါမှာတော့ဂျမားရဲ့မျက်နှာမှာပျော်ရွှင်နေတဲ့အရေးအယောင်တွေကိုတွေ့လိုက်ရပြီ။ပရန်ကဟယ်လိုလက်တီကာအခုရူဘီတန်း၂၀ကမင်းရဲ့အဖြစ်ပေါ်မှာမူတည်တယ်နော်။ မင်းမှာစကန့်30အချိန်ရတယ်လို့ကြော်ညာနေတာကိုတီဗီကနေလူမိုက်ကြီးဂျာဗင်ကတွေ့မြင်သွားကြရပြီလက်တီကာနဲ့စလင်းကိုလိုက်ရှာခဲ့ပါဗါးစလင်းကတနက်တလက်ကိုအသိင်ပြနေတာပြီလူမိုက်ကြီးဂျာဗင်နဲ့သူ့တဲ့ပဲတွေကိုရှင်းပြဖို့စီစဉ်ထားခဲ့ပြီသူကိုယ်သူလည်းဒေလူဖြစ်ပြင်ဆင်ထားခဲ့ပါဗါးဂျမားကဖုန်းထဲကနေလက်တီကာနင်ဘာမှလဲလို့မြင်တယ်ကလက်တီကာက "तू မလုံခြုံအောင်အဆိုးဝါးအဖြစ်ကို तू မမသိချောင်ပြောဆိုခဲ့ပြီ"ဂျမားကို "तू မရို့နှူးသားသိရမဲ့ message တွေပြောပြခဲ့ပါ"ဘရန်က ကျမကိုဟာကိုပဲဖြေရတော့မယ်မင်းရဲ့နောက်ဆုံးအဖြေကတန်း၂၀တန်းနေတယ်လို့3ပြေးခဲ့ပါတယ်ကြီးရှုနေတယ်ပိဿကြီးကလည်းအချတန်ပဲမချတော့တိတ်သိနေကြပြီဂျမားနှုတ်ကထွက်လာမယ့်ဖြေကိုစောက်မြောင်နေကြကြပါတယ်ဂျမားကအဖြေကတော့အေးအရာမစ်ပါပဲလို့ပြောလိုက်တဲ့အခါပရန်ကဒါနောက်ဆုံးအဖြေလားပြင်ဉ္ဉသေးလားလို့မေးတယ်ကဂျမားကအတိအချပါပဲအရာမစ်ပါပဲလို့ဖြေခဲ့ပါတယ်ပရန်ကမင်းကိုငါပြောရမှာတော့မင်းရဲ့အဖြေကမှန်ပါတယ်လို့ကြီးညာလိုက်တဲ့အခါ ပိတက်တွေရဲ့အိုဟစ်ကောင်းချီပိတက်တွေဟာဆူညံသွားခဲ့ပါတော့တယ်။တမျိုးလုံးကလူတွေကလည်းကြမားရဲ့အောင်မြင်မှုအတွက်ကာခုံနေကြပါတော့တယ်။ဒီချိန်ထဲမှာပဲလူမိုက်ကြီးဂျာဗေးနဲ့တဲ့ပွဲတွေဟာစလင်းကိုအသေးအတိုင်းလိုက်ရှာနေကြပြီ။စလင်းကတော့ညီဖြတ်သူရဲ့အောင်မြင်မှုကိုဂုံယူရင်းတနတ်တလန်နဲ့လူမိုက်ကြီးဂျာဗေးကိုပြတ်သက်ကဂျာဗေးရဲ့တဲ့ပွဲတွေနဲ့ရှင်ပြစ်ရင်းတိုက်ဆုံသွားခဲ့ရပါတော့တယ်။မီးရထားဘူတာတစ်ခုမှာတော့တန်းကြွယ်တဲ့ကလေးဂျမားဟာသံတရောက်ကိုစောင့်မျှော်နေခဲ့ပြီးသူ့ကိုလည်းသံတရောက်ကစောင့်မျှော်နေခဲ့တာကိုသူတွေ့ခဲ့ရပါတယ်။ ကျမားကလက်တီကာကိုတွေးလိုက်ခြင်းပဲသူမရှိရာကိုအပြေးကလေး toByteArray ခဲ့ပြီးမင်းရှိနေမယ်ဆိုတာငါတိထားပဲလို့ပြောကာသူမကိုအနမ်းတွေချွေနေမိပါတော့တယ်ငေစင်ကပညာမတက်မိမမဲ့ကလေးလေးနေတော့ပါအခုတော့တိတ်ချစ်ကြတဲ့တန်းကြွေလေးတွေဖြစ်နေကြပါပြီကျမားကဒါကလေငါတို့ကန်ကြမှာပဲမဟုတ်လားလို့ပြောတဲ့အခါလက်တီကာကငါကိုနမ်းပါအောင်ကျမားလို့ပြောပြီးဇလန်းလေးကလည်းပျော်ရွှင်စွာနဲ့အဆုံးသတ်သွားခဲ့ပါတော့တယ်နောက်ရက်တွေမှာလဲဒီလိုစကားကောင်းတွေကို recap ပြုလုပ်တင်ဆက်ပြသွားမှာဖြစ်လို့ ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုတ်လို့ပြီးတော့ပါဘောเนาะဇာတ်ကားလေးကိုအချိန်မေးကြည့်ရှုခဲ့ကြရတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်